मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठना माँ निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई माँ चौनाई मिने दोंसे थी आरवीई निमा फेसबुक सम्यनाने आरवीई निमा यूट्यूब चैनलों माँ तलने भी निभारे शें तो दासन तमामे सुई आरवीई फैन म्या आलो ပြားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်းRVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စနေလူစီယာတနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထွန်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ2ရက်နေ့မှာကြက်ရောက်တဲ့မွနိရှင်များကတော့လာရှိုးမြို့မှာပုံပုံအော့ဂတ်စတင်ခင်မောင်ကျော်မောင်တော်မှာကိုကိုအောင်တီဘောမှာဂရိုရီယာနန်းလုံခံကြောက်ဖြူမှာမောင်ကျော်ကျော်ပန်းတနော်မှာနတ်လိုရာထုတ်ခေါ်လာမင်းထဲမြင့်မှုမျိုးမှနွယ်နွယ်ဆန်းတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ဇန်နဝါရီလ2ရက်နေ့မှာမွန်နေကြရောက်တဲ့ရီနိုရဲ့28နှစ်ပြည့်မွန်နေမှာစာရှောက်လိုက်ရမယ့်အသက်တာနဲ့ဖခင်တခင်ကောင်းကြီးခံစားရပြီးမိသားစုပေါ်တာဝန်ချေတော့ခင်မွန်ကောင်းတယောက်ဖြစ်ပါစေဆိုပြီးတော့ချစ်တော်အေမီလေးမှနေမွန်နေဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဇန်နဝါရီလ2ရက်နေ့မှာမွန်နေကြရောက်တော့ဖခင်ဦးရဆိုင်ရဲ့မွေးနေ့အတွက်ဆိုပြီးတော့ကချင်ပြည်နယ်ဗမော်မြို့မှာသားသမီး၃ဦးကနေမွေးနေ့ဓမ္မတီတောင်းဆိုလို့ပေးထားပါဗျ။ဒီကနေ့ဇန်နဝါရီလ2ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအလုံးပေါ်ဖះရှင်ရဲ့ကောင်းခြင်းများစတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြမဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်တောင်းပီးရင်တေးတန်ရှင်လေးလေးဝါတည်ဆိုထားတဲ့အလင်းရှင်ဂျေဇုဆိုတဲ့ခရစ်စမတ်ချင်းကိုတင်ဆက်ပေးလိုက်ပါတယ်
ဇန်နဝါရီလ3ရက်နေ့မင်းတို့မှာဖွယ်ရှမာတေဦးအုံငယ်လေးချမ်းအခန်းကြီး2အခန်းငယ်7မှ18တိုင်းဟေရုမင်းကြီးလက်ထက်တွင်ဂျူလီယာပြည်ဘက်သလင်မြို့၌ယေရှုကိုဖွားမြင်သောအခါအရှေ့တိုင်းနိုင်ငံများမှပညာရှိများသည့်ယေရုရှလင်မြို့သို့ရောက်ရှိလာကြ၍မြင်မြန်ကြသည်မှာယခုဖွားမြင်တော်မူသောဂျူးလူမျိုးတို့၏ရှင်မင်းကအဘယ်မှာရှိပါသနည်းကျွန်တို့သည်သူ၏ကျေတော်ကိုအရှိပြည်၌မြင်ကြရသည်ဖြစ်၍သူအားဖူးမြော်ရန်ရောက်ရှိလာခြင်းဖြစ်သည်ဟုဆိုကြ၏ဤအကြောင်းကိုဟေရုမင်းကြီးကြားလျင်သူနှင့်တကွယေရုရှင်တစ်မျိုးလုံးသည်တုံလုံးခြောက်ခြားကြ၏ဟေရုမင်းကြီးသည်ယဟန်ကြီးကဲများနှင့်သူတို့ထဲမှကျန်တက်ဆရာများကိုစူဝေးလျက်ခရစ်တော်သည်မိတိအရတွင်ဖွားမြင်လိမ့်မည်နည်းဟုသူတို့အားမေးမြန်းလေ၏ထိုသူတို့ကလည်းဂျူရီးယားပြည်ဘက်သလင်မြို့တွင်ဖွားမြင်လိမ့်မည်အဘယ်ကြောင့်ဆိုသောပရောဖက်တစ်ပါးကရေးထားသည်မှာဂျူရီးယားပြည်ရှိအိုဘက်သလင်မြို့ဂျူဒမြို့များအလဲတွင်တင်သည်မိမ့်မိန်တိမ်ငယ်သောမြို့မဟုတ်အကြောင်းမူကားငါ၏အစ္စရာအဲလူမျိုးကိုအိုဆိုမြင့်ဘီယံတစ်ပါးသည်တင့်ထာမှပေါ်ထွန်းလိမ့်မည်ဟုဖြစ်ကြောင်းသူအားကြောက်ထားကြ၏ထောကဟေရုမင်းကြီးသည်မင်းပညာရှိတို့အားလှုပ်ဝက်စာခေါ်ပြီးလင်ကျဲပေါထွန်းသောအချိန်ကာလကိုသိချစွာမင်းမြန်လေထို့နောက်သူကသင်တို့သွားကြ၍သူငယ်တော်ကိုစာဖွေကြလောတွေ့လင်ကျွန်ုပ်သည်လည်းသူ့ကိုဖုံးမြော်ပူဇော်ရန်ကျွန်ုပ်ထံသို့လာရောက်အကြောင်းကြားကြပါဟုမိမာလေးသူတို့ကိုဘက်သလင်မြို့သို့ဆေလွတ်လိုက်လေ၏သူတို့သည်လည်းမင်းကြီးစကားကိုကြားနာပြီးထွက်သွားကြသောအခါအရှေ့တိုင်းနိုင်ငံတွင်သူတို့မြင်ကြရသောကျဲသည်သူတို့ရှိမှဥဆောင်၍သူငယ်တော်ရှိသောအရက်သို့ရောက်လျင်ထိုပေါ်၌ရက်တက်နေလေ၏သူတို့သည်လည်းကျဲတော်ရက်တန်သွားသည်ကိုမြင်သောအခါလွန်စွာပင်ဝမ်းမြောက်ကြ၏ထို့နောက်သူတို့သည်အိမ်ထဲသို့ဝင်သောအခါသူငယ်တော်ကိုမေတော်မာရီယာနှင့်အတူတွေ့မြင်ကြ၍သူတို့ပြဝေရှိခိုးကြ၏ထို့နောက်သူတို့သည်မိမိတို့၏အဖို့တန်ရတနာများကိုဖွင့်ကြပြီးရွှေလှော်ပန်နှင့်မိသားတို့ကိုလက်ဆောင်ဖြင့်သူငယ်အားစကကြ၏ထို့နောက်သူတို့သည်ဟေရုမင်းကြီးထံသို့မပြန်ကြရန်အိမ်မက်၌ဖြားရိတ်ခံရသဖြင့်သူတို့သည်သူတို့၏တိုင်းပြည်များကိုအခြားသောနီလန်းဖြင့်ပြန်သွားကြ၏ဤသည်ကယေရှုခရစ်သူသခင်၏မြတ်သောဧဝံဂေလိတရားတော်ပေသည်မမေဆွေတို့ခရစ်မတ်အပြီးဒုတိယတနင်္ဂနွေနေ့လေးမှာကျွန်တော်တို့ကြားနာခဲ့ရတဲ့နှုတ်ကပတ်တရားတော်တွေကိုကျွန်တော်နဲ့အတူတူထောက်ရှုသွားကြပါစို့ပထမကျမ်းစာမှာပရောဖက်စီရတ်ကဖျားရှင်ဖွင့်လှစ်ပြသတဲ့ဉာဏ်ပညာကိုချီးမွမ်းတဲ့အကြောင်းကိုကျွန်တော်တို့ကြားခဲ့ရတယ်ဒုတိယကျမ်းစာမှာတော့တမန်တော်ပေါလုကသခင်ခရစ်တော်အားဖြင့်ကျွန်တော်တို့တွေဟာဖျားသခင်ဤသားသမီးများဖြစ်လာကြတဲ့အကြောင်းကိုအဖေးစုမြို့သားတွေကိုပေးတဲ့စာမှာရေးသားဖော်ပြတဲ့အကြောင်းကိုကျွန်တော်တို့ဖတ်ခဲ့ရတယ်။ဒီကနေ့ဧဝံဂေလိကျမ်းစာမှာတော့ကျမ်းရေးပုဂ္ဂိုလ်ရှင်ယောဟန်ရဲ့ကျမ်းစာကိုအစကနေစပြီးကြားရတယ်။ရှင်ယောဟန်ကသူ့ရဲ့ကျမ်းစာကိုနှုတ်ကပတ်တော်သည်အစဦး၌နှုတ်ကပတ်တော်သည်တည်ရှိတော်မူ၏။နှုတ်ကပတ်တော်သည်ဖျားသခင်နှင့်အတူရှိတော်မူ၏။နှုတ်ကပတ်တော်သည်ဖျားဖြစ်တော်မူ၏ဆိုပြီးတော့မှသူ့ရဲ့ကျမ်းစာကိုစတင်ခဲ့တာကိုကျွန်တော်တို့ကြားနာခဲ့ရတယ်။နောက်ပြီးတော့မှဒီနှုတ်ကပတ်တော်ကိုတခါအလင်းတော်အဖြစ်ကျမ်းရေးပုဂ္ဂိုလ်ကကျွန်တော်တို့ကိုဖော်ပြထားသေးတယ်။အလင်းတော်သည်မှောင်မိုက်ထင်း၌ထွန်းလင်းတော်မူ၏။မှောင်မိုက်သည့်အလင်းကိုမလွှမ်းမိုးနိုင်ခြင်းတဲ့။နောက်တစ်ချက်ဒီအလင်းတော်ဒီနှုတ်ကပတ်တော်ကိုတခါဖျားအဖြစ်နဲ့ဖော်ပြတယ်။ကိုတော်သည်ကမ္ဘာလောက၌ရှိတော်မူပြီးဖြစ်၍ကမ္ဘာလောကသည်ကိုတော်အားဖြင့်ဖြစ်လာရ၏။ဒီနှုတ်ကပတ်တော်ကကဘာကြီးကိုဖန်ဆင်းတယ်ဒီနှုတ်ကပတ်တော်ကကဘာတဲကိုပြန်ဝင်လာတယ်ဒါပေမဲ့သို့သောကဘာလောကသည်ကိုရောကိုမသိချေတဲ့ကိုရောသည်မိမိ၏နေရင်းပြည်သို့ကြွလာတော်လဲမိမိလူမျိုးတို့သည်ကိုရောကိုလက်မခံကြတဲ့ဒီကနေ့ဧဝံဂေလိကျမ်းစာကိုကျွန်တော်နဲ့အတူဆက်လက်ထောက်ရှုသွားကြစို့ဟေဘရုလူမျိုးတွေကိုဖျားရှင်သည်တမဟောင်းခစ်ကလူတွေကိုဆက်သွယ်ဖို့ဆိုလို့ရှင်ပရောဖက်တွေအဖြစ်ဆက်သွယ်ခဲ့တယ်ဒီနေ့ဒီချိန်ခါမှာတော့ဘုရားရှင်ဟာသူ့ရဲ့တပါးရီတော်သားတော်ကိုဆေလွတ်ပြီးတော့မှလူတွေကိုဆက်သွယ်ခဲ့တယ်။လူတွေကိုဘုရားဟာဘလို့ပုံစံဖြစ်တယ်ဆိုတဲ့ကယ်တင်ရှင်ဟာကျွန်တော်တို့နဲ့အတူတူရှိနေတယ်ဆိုတဲ့ဥစ္စာကိုသားတော်အားဖြင့်လူတွေထဲမှာလူအဖြစ်ယူပြီးတော့ပြခဲ့တယ်။
အဲ့ဒီနှုတ်ကပတ်တော်ဖြစ်တဲ့သားတော်သခင်ခရစ်တော်ဟာကျွန်တော်တို့နဲ့အတူတူရှိနေတဲ့ဖခင်ဒါကြောင့်မို့လို့အင်မာနုဝဲငါတို့နဲ့အတူရှိသောဖခင်လို့အဓိပ္ပာယ်ဖွင့်ဆိုခြင်းဖြစ်တယ်။ဒီနှုတ်ကပတ်တော်အဖြစ်ဖန်ဆင်းခံရတဲ့ဖန်ဆင်းခံတတ္တဝါတွေသူတို့ဖြင့်ဒီစัจ java လာကြီးတဲ့ကဒီဖန်ဆင်းခံအရာတွေတဲ့ကလူသားတွေဒီလူသားတွေကောင်းကျိုးအတွက်လူသားတွေအကျိုးအလုံးကလူသားတွေလုံးဝမလုံနိုင်တော့တဲ့အရာတခုဖခင်သခင်စီကိုပြန်သွားဖို့ဖခင်သခင်နဲ့ပေါင်းဆက်ဖို့ဖခင်သခင်ကိုတည်လာဖို့လူတွေမတတ်နိုင်တော့ဘူးဖခင်ကသူဖန်ဆင်းထားတဲ့အရာတွေကိုသူချစ်တယ်သူတန်ဖိုးထားတယ်သူချစ်ချောင်းပြဖို့သူ့ရဲ့တပါးရီတော်သားတော်ကိုလူတွေကြားထဲကိုဆေလွတ်ပြီးတော့မှလူတွေမလုံနိုင်တဲ့အရာဖခင်နဲ့လူတွေကြားကိုပေါင်ကူတရာထိုးပေးခဲ့တယ်။ကိုယ်ကယ်တင်ဖို့လာတဲ့ပုဂ္ဂိုလ်ကိုယ်ကိုကိုယ့်ရဲ့အစမူရင်းစီကိုပြန်လဲပို့ဆောင်ပေးမဲ့ဖန်ဆင်းရှင်ပုဂ္ဂိုလ်ကိုယ့်အထက်မှာရှိနေတာကိုလူသားတွေမသိကြဘူး။လက်မခံကြဘူး။ဘာနဲ့တူလဲဆိုတော့အမှောင်နဲ့အလင်းလိုပဲ။အမှောင်တဲကိုအလင်းရောက်လာတဲ့အချိန်မှာအမှောင်ကအလင်းကိုလက်မခံနိုင်ဘူး။ဒီကနေ့နှုတ်ကပတ်တော်ဆိုတဲ့အရာကိုကျွန်တော်တို့တွေသခင်ခရစ်တော်ငါဘဝတစ်ခုလုံးကိုစဖန်ဆင်းခြင်းရဲ့နောက်ဆုံးပြန်ပြီးကောင်းကင်နိုင်ငံတော်ကိုပြန်လဲထာဝရအသက်ကိုပေးမဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကငါနဲ့ရှိနေတယ်ဆိုတဲ့အရာကိုအဲ့ဒီနှုတ်ကပတ်တော်ဆိုတာကိုသခင်ခရစ်တော်အဖြစ်မြင်ကြည့်ပါနောက်တစ်ချက်အနေနဲ့နှုတ်ကပတ်တော်ဆိုတဲ့အရာကိုအမှန်တရားအဖြစ်မြင်ကြည့်ပါအဲ့ဒီအမှန်တရားလို့မြင်ကြည့်လို့ရှိရင်ငါထဲမှာအမှန်တရားရှိလားငါအမှန်မှန်ကန်ကန်နေထိုင်အသက်ရှင်နေသူဖြစ်လားဒါဆိုလို့ရှိရင်အမှန်တရားကိုခံစားတတ်လာမယ်။တခါဆက်လက်ပြီးတော့ဒီနှုတ်ကပတ်တော်ဆိုတဲ့စကားလုံးကိုချစ်ချင်းမေတ္တာလို့မြင်ကြည့်အောင်။ချစ်ချင်းမေတ္တာပါရမီလို့မြင်ကြည့်မယ်ဆိုလို့ရှင်ငါထဲမှာချစ်ချင်းမေတ္တာရှိရဲ့လား။ငါမိသားစုထဲမှာရောချစ်ချင်းမေတ္တာရှိရဲ့လား။အဲ့ဒါဆိုရင်ချစ်ချင်းမေတ္တာကိုသိရှိခံစားလာရလိမ့်မယ်။တခါဘုရားရှင်ရဲ့နှုတ်ကပတ်တော်ဆိုတဲ့စကားလုံးကိုနားလည်ပေးတတ်ခြင်းပါရမီလို့မြင်အောင်ကြည့်အောင်။အဲ့ဒီနားလေပေးတဲ့ချင်းပါရမီငါထဲမှာရှိလားငါလူတွေရဲ့ခံစားချက်ကိုနားလေပေးတတ်ရဲ့လားအထူးသဖြင့်ငါမိသားစုဝင်တွေရဲ့ခံစားချက်ကိုငါနားလေပေးတတ်ရဲ့လားနားလေခြင်းပါရမီအဲ့ဒါဆိုလို့ရှိရင်နားလေပေးတတ်တဲ့ပါရမီရှိလာရင်သင်ပါရမီတစ်ခုကိုလေးလေးနက်နက်ခံစားလာရလိမ့်မယ်ဒါခါဘုရားရှင်ရဲ့နှုတ်ကပတ်တော်ကိုကောင်းမြတ်ခြင်းလို့မြင်ကြည့်ပါအဲ့ဒီကောင်းမြတ်ခြင်းငါနှလုံးသားထဲမှာရှိလားငါမိသားစုထဲမှာရှိလားငါသွားလာဆက်ဆံနေတဲ့လူတွေကြားထဲမှာရောငါဘလို့ဒီကောင်းမြတ်ခြင်းနဲ့အသက်ရှင်နေတယ်လေငါဟာကောင်းမြတ်တဲ့လူတယောက်ရောဟုတ်ရဲ့လားရှိပြီဟုတ်ပြီဆိုလို့ရှိရင်သင်ခံစားလာရလိမ့်မယ်ဖခင်ရှင်ရဲ့နှုတ်ကပတ်တော်ကိုတစ်ခါသီးခံခြင်းလို့မြင်ကြည့်ပါသင်မှာဒီစိတ်ရှိလားသင်ရဲ့ဘဝထဲမှာရောသင်လက်တွေ့ကျင့်ကြံနေသလားဒါဆိုလို့ရှိရင်သင်ဒီပါရမီတစ်ခုသီးခံခြင်းဆိုတဲ့အရာကိုခံစားရလို့ရှိရင်သင်ပါဝင်ခြင်းမှာငြိမ်းချမ်းမှုဆိုတာသင်ခံစားလာရလိမ့်မယ်။တခါဖယားရှင်ရဲ့ဒီခုနပြောတဲ့နှုတ်ကပတ်တော်ဆိုတဲ့အရာကိုနှိမ်ချခြင်းပါရမီလို့ပြန်မြင်ကြည့်လိုက်။အဲနှိမ်ချခြင်းပါရမီမှာလွတ်လပ်ခြင်းနေငြိမ်းချမ်းခြင်းနေပြန်လဲတွေ့ရှိလာရလိမ့်မယ်။အဲ့ဒါဆိုလို့ရှိရင်ခုနအထက်မှာကျွန်တော်ပြောခဲ့သလိုနှုတ်ကပတ်တော်ဆိုတဲ့အရာကိုသခင်ခရစ်တော်လို့မြင်နိုင်ခဲ့ရင်နှုတ်ကပတ်တော်ဆိုတဲ့အရာကိုအမှန်တရားလို့မြင်နိုင်ခဲ့ရင်နှုတ်ကပတ်တော်ဆိုတဲ့အရာကိုချစ်ချင်းမေတ္တာလို့မြင်နိုင်ခဲ့ရင်နှုတ်ကပတ်တော်ဆိုတဲ့အရာကိုနားလည်ပေးမှုလို့မြင်နိုင်ခဲ့ရင်ကောင်းမြတ်ခြင်းလို့မြင်နိုင်ခဲ့ရင်သီးခံခြင်းလို့မြင်နိုင်ခဲ့ရင်နှိမ်ချခြင်းတရားလို့မြင်နိုင်ခဲ့ရင်ခွင့်လွှတ်ခြင်းတရားလို့မြင်နိုင်ခဲ့ရင်ခမည်းမိသားစုထဲမှာငြိမ်းချမ်းခြင်းဆိုတဲ့ဖယားရှင်ရှိနေပြီဆိုတာခမည်းခံစားလာရလိမ့်မယ်နှုတ်ကပတ်တော်ဟာခမည်းဘဝထဲမှာရှိနေပြီဆိုတာအဲ့ဒီပါရမီတွေကနေထုတ်ဖို့ပြသနေခြင်းဖြစ်တယ်။အဲ့ဒီပါရမီတွေရှိကြောင်းသီးရှိလာလေလေပို့ပြီးခံစားလာရလေလေဒီကောင်းမြတ်ခြင်းတွေရှိနေသည့်ဘုရားရှင်ငါတို့နဲ့အတူတူရှိနေတယ်ဆိုတာကိုသိလာလိမ့်မယ်။မကောင်းမှုတွေအတ္တတွေအမျက်ဒေါသတွေကြားထဲမှာတော့ဘုရားသခင်ကိုတော့မရှာနဲ့။အမှောင်နဲ့အလင်းလိုပဲတွေ့မှာမဟုတ်ဘူး။အမှောင်ကဘယ်တော့မှအလင်းကိုလက်မခံနိုင်ဘူး။ခမည်းရဲ့ဒေါသမောဟအတ္တတွေထဲမှာဘုရားကိုတော့မရှာနဲ့။ဒါကြောင့်မို့လို့နှုတ်ကပတ်တော်ကဒီကနေ့အေးဝင်ကလေးစံစာပြောတယ်ကဘာလောကလူတို့ဒီသူ့ကိုမတီးတဲ့အတ္တလောဘအမှောင်တွေဖုံးလွှမ်းနေသည်၍နှုတ်ကပတ်တော်ဆိုတဲ့ဘုရားရှင်ဒီပါရမီပေါင်းစုံငြိမ်းချမ်းခြင်းခွင့်လွှတ်ခြင်းတည်ခံခြင်းနေကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတယ်ဆိုတာဘယ်တော့မှခံစားရမှာမဟုတ်ဘူး။ဒါကြောင့်မို့လို့ဒီကနေ့နှုတ်ကပတ်တော်ဟာလူအဖြစ်ကိုယူတယ်ငါဘဝထဲမှာနှုတ်ကပတ်တော်ဘလို့ရှင်သန်နေတယ်လဲဆိုတဲ့အရာကိုသင်ဘလို့လူတွေကို
ပြတာ မလဲ တင်းစီကနေ ငိမ့်ချမ်းခြင်းတွေ ချစ်ချင်းမြတ်တာတွေ သီးခံခြင်းတွေ ခွင့်လွှတ်ခြင်းတွေ နားလဲပေးခြင်းတွေ ကိုခြင်းစာတရားတွေ နှိမ့်ချခြင်းတွေ ဒီပါရမီတွေနဲ့ လူတွေကိုထိတွေ့ဆက်ဆံနေမယ် သင်ဘဝတစ်ခုလုံးကို ဒီပါရမီတွေနဲ့ ရှင်သန်နေမယ် ဆိုလို့ရှင် လောကမှာဖျားရှိချောင်းကို သင်ဟာထုတ်ပေါ်ပြတာနေခြင်းဖြစ်တယ် ဒီအရာဟာနှုတ်ကပတ်တော်ကိုကြီးညာပေးနေခြင်းဖြစ်တယ် အဲ့ဒါကျွန်တော်တို့ဘဝခရိယံနေ အသက်ရှင်ရမယ်အချက်ပဲ ဓမ္မမိတ်ဆွေတို့ နှုတ်ကပတ်တော် သင်ဘဝထဲမှာရှိတယ်ဆိုတဲ့အရာကို တင်ပြမှုပြောဆိုနေထိုင်ကြင်ကြံခြင်းအပြင်တင့်စီကနေလူတွေဖျားရှိကြောင်းသိရှိခံစားတော်ရပါစေ။တမမိတ်ဆွေပေါင်းကိုစိတ်နှပြချမ်းမှာချမ်းသာတော်မူကြပါစေ။
ောဂဘူကုဆက်ချင်းမှာပျောက်ကင်းရန်ဆုတောင်းမြတ်တာ။ဦးယေစုခရစ်တော်သခင်ကိုရောဒီမြို့ရွာများသို့သွားလာ၍အနာရောဂါအလုံးကိုကုသပေးတော်မူခဲ့ပေသည်။နာမကျန်းသူတို့မှလည်းကိုရောရှင်၏အမိန့်တော်ကြောင့်ပြန်လည်ကျန်းမာလာခဲ့ကြပေသည်။ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင်ကိုယ်တော်ရှင်ဤကုသခြင်းမဟာမြစ်တာတော်ကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွာလာတော်မူပါဤယောဂါပိုးကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ၎င်းတို့သည်ကောင်းမွန်သောဇန်မာ၏ဆောင်းရှောက်မှုကိုခံစားရလျက်ခွန်အားနှင့်ဇန်မာခြင်းတို့ကိုပြန်လည်ရရှိကြပါစေနိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိနီနာချင်းတူကိုတူဖီးမာကူညီရ၌၎င်းအဟံတားဖြစ်စေသည့်ကြောင်းရွံ့စိတ်ကိုကျွန်တို့ထံမှဖေရှားတော်မူပါအကန့်အသတ်မရှိကူးဆက်ပြန့်ပွားနေသောယောဂါကိုခန္ဓာဤရှိနေသောအထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့ထံမှဖေရှားတော်မူပါအနာယောဂါအလုံးကိုပျောက်ကင်းစေတော်မူသောဩယေစုခရစ်တော်သခင်ဝီခွဲမရသောအချိန်နှင့်ဝမ်းနည်းရသောအချိန်အခါမျိုးတွင်ကျွန်ုပ်တို့နှပေး၌ရှိနေတော်မူပါဤယောဂါပို့ကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါထိုသူတို့သည်ကိုရောရှင်နှင့်အတူထာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေတည်ဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုရောရှင်ကြည်ရှုစောင့်ရှောက်တော်မူပါပူဆွေးခြင်းနှင့်တောကဝေဒနာဖီစည်းခြင်းတွင်ထိုသူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါထိုသူတို့သည်ကိုရော၏ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေယောဂါကူးဆက်နေသူများအားကူညီကုသပေးနေကြသောဆရာဝန်များသူနာပြုများစီးတုတေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲခန္ဓာဆုံးမှပါဝင်ကူညီနေသူများအားလုံးကိုလည်းကြည်ရှုစောင့်ရှောက်တော်မူပါထိုသူတို့သည်ကုရောရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေနိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်အရှုပြုတော်မူပါ၎င်းတို့သည်မိမိတို့အစီခံရမည်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွက်မေတ္တာစိတ်ကရုဏာစိတ်တို့ဖြင့်ချင့်ချိန်လှုပ်ဆောင်နိုင်သောအစွမ်းကိုပေးသနာတော်မူပါအနာဂတ်တွင်ထိုကဲ့သို့ယောဂါကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်းပြင်ဆင်ထားရ၌၎င်းအကျိုးပြုမီရေရှည်နီလန်းအတွင်ရင်းနှီးမြုပ်နှံမှုများပြုလုပ်ကြရန်ညံအလင်းကျေစုပေးတော်မူပါကဘာကြီးအနာကအတွင်အတူတကွလှုပ်ဆောင်ကြသောထိုကောင်းဆောင်များသည်လည်းကိုရောဤငြိမ်းချမ်းခြင်းကိုခံစားကြရပါစေဩယေစုခရစ်တော်သခင်ကျွန်တို့သည်အမိမီ၌ဖြစ်စေနိုင်ငံခြား၌ဖြစ်စေဤယောဂါပိုကုဆက်ခံရသူအများအပြားခြား၌နေရသည်ဖြစ်စေအနေငယ်ခြား၌နေရသည်ဖြစ်စေဤယောဂါအတွင်ကာကွယ်ပြင်ဆင်နေခြင်းကြံ့ကြံ့ခံရင်ဆိုင်နေခြင်းပူဆွေးငိုကြွေးရခြင်းများ၌ကျွန်တို့နှင့်အတူရှိတော်မူပါဩယေစုခရစ်တော်သခင်တောကာမီတောက်လောင်နေခြင်း၌ကိုရောဤငြိမ်းချမ်းခြင်းကိုကျွန်တို့အပေါ်သို့တက်ရောက်စေတော်မူပါကျွန်တို့အားလည်းဤယောဂါမှကုသပျောက်ကင်းစေတော်မူပါအာမင်Thank you.
मिंगला वाशिंग रेडियो वेरिटस ईशा आशा तमातिया दलवे ठना निमावादा सीज़न ये निश्चित तुलने में मिनट दोसे दंफाई कनाली को नासे आप इरे जोए जीसू तमारे शिं आरवी निमावादा सीज़न यहाँ को आरवी निमाव वेबसाइट पे दे myanmar.rvasia.org मार्च से आरवी निमा फेसबुक सामने नाम मार्च से आरवी निमा यूट्यूब चैने ट्विटर ने इंस्टाग्राम या मापसे जिनसे भी निर्देश सीज़न में आगे ले वहीं आप जिसे आप ही नहीं चाहते जाओ त्रिंगांग पाप बारे आरवी में मां सीज़न को आप ही रे डे जिसू जमाने से ईरे रेडियो वेरिटस एशिया आशा तमाड़िया तनवीन ठना मां जमाबाई सीज़न में आगे तनवीन लो की बारी ओडाशियापा प्याशी कौजी मिंगला चीजू रोम्या चुएवा सोलिन स्वा खा जा सुख छंदा म्या जा